ဒီနိုင်ငံမှာမိเจ้าတွေကိုတန်မုံနဲ့ထဲကရောင်းစားပြီးစားတောက်နေကြတယ်ကမ္ဘာနိုင်ငံအသီးသီးမှာဟင်းလျာပေါင်းများများစွာရှိပြီးမယ်ဒီနိုင်ငံမှာတော့စားစရာအဖြစ်မိเจ้าတွေကိုတန်မုံနဲ့ထဲပြီးအခုလိုမျိုးစားတောက်နေကြတာဖြစ်ပါတယ်နာမည်ကြီးအစားအစာတွေကိုစားရတာခုံမင်းနှစ်သက်သူတွေဆိုရင်တော့ဒီကနေ့ပြောပြမယ်မိเจ้าတန်မုံကင်ကိုကြိုက်နှစ်သက်လိမ့်မယ်လို့ထင်ပါတယ်သူတို့တွေကပွဲစိတ်ဦးပစ္စည်းလေးတွေကိုလည်းစားကြတယ်လို့တမူထူးကြပြီးနွားချီဆွပြက်ကိုလည်းတောက်တုံးကြပါရည်ဒါတွေမကသေးပဲမွေတွေကိုလည်းသူတို့ကစားယုံနေမှာပဲအခုတခါမှလည်းမိချောင်းတတ်မုံကင်ကိုရှယ်တီးပလန်နဲ့ရှယ်ဝိုက်နေကြတာဖြစ်ပါရည်ကြက်တတ်မုံကင်ဘဲတတ်မုံကင်တွေကိုသာကြားဘူးကြပါမယ်အခုတခါမှတော့မိချောင်းတတ်မုံကင်ရှိတဲ့နိုင်ငံကိုပြောပြပေးသွားမှာဖြစ်ပါရည်ဒီတော့တရုတ်နိုင်ငံမဟုတ်ပဲမိချောင်းတတ်မုံကင်ကိုအရန်စားတောက်နေကြတာကဘဲနိုင်ငံများဖြစ်လို့နေမလဲအဲ့ဒီတန်မုံထဲမှာရှိတဲ့မိချောင်းရဲ့အရာသာဟာဘလိုမျိုးအရာသာဖြစ်လို့နေမလဲမိချောင်းတန်မုံကင်ကိုသူတို့ကဘာကြောင့်အလွန်ကျူစားတောက်နေတယ်လဲဆိုတာသိရဖို့အတွက်ကျွန်တော်နဲ့တူတူဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုကြည့်အောင်ပါတန်မုံကင်တွေထဲမှာမြင်ဘူးသမျှလူတွေအံ့ဩသွားစေမယ့်မိချောင်းတန်မုံကင်ကိုတွေ့ရမယ့်နိုင်ငံကတော့ဖိလစ်ပိုင်နိုင်ငံမှာဖြစ်ပါတယ်ဖိလစ်ပိုင်လူမျိုးတွေကဒီမိချောင်းတွေကိုအကောင်ကြီးသည်ဖြစ်စေငယ်သည်ဖြစ်စေကျင်းရှင်တဲ့လောက်ကြီးအကောင့်လိုက်ကင်းစားကြတာပါအဲ့ဒီမိချောင်းတွေကလည်းဖိလစ်ပိုင်ကနေရာတိုင်းမှာရောင်းချပိုင်ခွင့်ရှိတာမဟုတ်ပဲအကန့်အသတ်နဲ့ရောင်းချရတာပါဒီမိချောင်းတန်မုံကင်ကိုမိတ်ဆွေတို့အနေနဲ့စားတောက်မယ်ဆိုရင်တော့ Davao မိချောင်းစခန်းတွေကိုအရင်ဆုံးသွားမှာဖြစ်ပါရင် Davao မိချောင်းစခန်းပန်းချက်မှာဆိုရင်တော့မိချောင်းနဲ့ပတ်သက်တဲ့အစားအသောက်တွေမျိုးစုံရရှိတာဖြစ်ပြီးအရာသာအမျိုးမျိုးနဲ့စားသုံးနိုင်ကြပါတယ်လဲပတ်စရာနေရာတွေကလည်းအဆိုပါစခန်းတွေမှာရှိလို့နေတာဖြစ်ပြီးလာရောက်လဲပတ်သူတွေကိုစိတ်အပန်းပြေစေမှာအသေးချပဲဖြစ်ပါရင်ဒီနေရာကထူးဆန်းတဲ့အစားအသောက်တွေကိုလည်းပုံမှန်နေမဟုတ်ပဲအရာသာကလည်းထူးရှယ်ပလန်နဲ့ကောင်းနေကြတာကြောင့်အထူးတန်းအစားအစာတွေကိုကြိုက်တဲ့သူတွေတော်နိဗ္ဗာန်မုံဖြစ်လို့နေကြပါရည်အဲ့ဒီထဲမှာသူတို့တွေအတွက်ထူးခဲ့တဲ့အရာသာဖြစ်တဲ့ဟင်းလျာကတော့မိချောင်းတန်မုံကင်ပဲဖြစ်ပါရည်အဲ့ဒီမိချောင်းစခန်းထဲမှာမိချောင်းတွေကိုလည်းလေးလာနှိုင်းပြီးရေငန်မိချောင်းနဲ့ရေကြုံမိချောင်းဆိုပြီးစနစ်တကျမွေးမြူထားတာဖြစ်ပါရည်လူတွေကတော့ရေငန်မိချောင်းတွေကိုအထူးစားတောက်နေတာဖြစ်ပါရည်သူတို့တွေကမိချောင်းတွေကိုစနစ်တကျမွေးမြူထားတယ်လို့ချက်စားဖို့ဆိုပြီးတော့လည်းတီးတန့်ခွဲခြားထားပါရည်ဒါဗောမွေးမြူရေးစခန်းမှာတော့မိချောင်းတွေမဟုတ်ပဲတခြားသောတားခေါင်တွေကိုလည်းသူတို့တွေကတလေးဆန်ယုံပုံစံမျိုးဖန်တီးထားပြီးခီးသွွားတွေရဲ့အာယုံကိုဖန်ဆားနိုင်ကြတာဖြစ်ပါတယ်။တော်အိုင်းတလေးဆန်မျိုးစုံကိုလည်းဒီတလေးဆန်ဥယျာဉ်ထဲမှာတွေ့ရမှာပါ။အဲ့ဒီနေရာကမိချောင်းတွေနဲ့ပတ်သက်ပြီးနာမည်ကြီးတာကြောင့်မိချောင်းတွေကိုတော့အဆင့်မြင့်နီးစနစ်တွေနဲ့ပြုစုစောင့်ရှောက်ထားကြတာဖြစ်ပါတယ်။သူတို့တွေဟာဒီမိချောင်းတမုံကင်ကိုတော့15ရက်တခါမှသာရောင်းချခွင့်ပြုတာလို့ဆိုပြီးစားဖို့အတွက်လည်းကြိုတင်စည်းရင်းပေးရမှာပါ။သူတို့တွေကမိချောင်းသားတွေကိုပုံစံမျိုးစုံနဲ့ရောင်းချပြီးရရှိလာတဲ့ငွေကြေးတွေကိုလည်းသူတို့ရဲ့တိရစ္ဆာန်ယုံအပြင်တခြားသောကယ်ဆယ်ရေးတွေမှာလည်းအားတက်တရောလှုပ်ဆောင်နေကြပါရည်။တိရစ္ဆာန်ယုံကိုလည်းအခါချင်းငွေကောက်ခံပြီးတော့မှသူတို့တွေအတွက်အမြတ်များစွာရရှိနေတာလည်းဖြစ်ပါရည်။သူတို့တွေကမိချောင်းပေါက်တွေကိုရှင်းကြတာမဟုတ်ပဲမိချောင်းအလတ်ဆိုင်လေးတွေကိုသာတတ်ကြတာဖြစ်ပါရည်။အဲဒီနောက်မှာတော့မိချောင်းအရေးပြားတဲ့အတာကိုတသက်စီခွဲထုတ်ကြပါရည်။ဒီပြီဆိုရင်တော့မိချောင်းကိုဟတ်တက်ရင်ခွဲပြီးတော့မှအရာသာဝင်စေဖို့အတွက်ဇပလင်းအသီးနှံတွေပြင်လိုအပ်တဲ့အစာပလာတွေကိုထည့်သွင်းကြပါရည်။အခုလိုမျိုးအစာသွတ်ပြီးတာနဲ့ဒီမိချောင်းကောင်းလိုက်ကိုချက်ချင်းပဲกินရတာမဟုတ်ပဲပြီးပြည့်စုံတဲ့အရာသာရရှိဖို့အတွက်မိချောင်းတွေကိုกินထားရပါသေးတယ်။မိချောင်းတွေကိုတော့အကောင်လိုက်ကြိုးချီပြီးกินရတာပါ။ပြုံးမကြသွားအောင်လေကြိုးကိုမြဲအောင်ချီရပြီးတဲ့နောက်မှာတော့မိချောင်းတွေကိုစတင်กินရပါရည်။မိချောင်းกินတဲ့နေရာမှာလေသူတို့တွေကအလိုလျောက်လဲပတ်နိုင်တဲ့ဆက်တွေကိုမတုံးကြပဲလူရဲ့လက်နဲ့လှည့်ကြပါရည်။ဒီလိုမျိုးလူကိုယ်တိုင်လှည့်ရတာဖြစ်ပြီးတော့မှတကောင်ကင်မို့အတွက်2နိုင်ခွဲကနေ3နိုင်ကြာရှိတယ်လို့လည်းပြောထားကြပါရည်။ကြောက်စရာကြီးပဲလို့လူအများထင်ကြတဲ့မိချောင်းတွေတောင်မှသူတို့လက်ထဲရောက်ရင်ဟင်းလျာဖြစ်ပြောင်းလဲသွားကြတာပါ။မိချောင်းသားရဲ့အရာသာကတော့ပုံမှန်အသားတွေထက်နူးညံ့တယ်လို့ဆိုကြပြီးအတော်လေးကိုအရာသာကောင်းတယ်လို့စားဘူးသူတွေကဆိုကြပါရည်။တခါစားလိုက်တာနဲ့ဒီမိချောင်းသားတွေကိုဆွဲသွားမှဖြစ်ပြီးထက်ကစားကျင်တဲ့စိတ်ကိုဖြစ်စေတယ်လို့လည်းပြောကြပါရည်။ဒီမိချောင်းသားတွေကအကောင်ရွယ်စားပေါ်မူတည်ပြီးဈေးအမျိုးမျိုးလဲကွဲပြားပြီးတော့မှဈေးအနေထားအားဖြင့်တော့မြန်မာငွေ380ကနေ300ကျော်အထိပေါက်ဈေးရှိတာကြောင့်ဈေးဟာလည်းအတော်လေးမြင့်တက်တယ်လို့ဆိုရမှာပါ။ဒါတောင်မှ15ရက်နေမှတခါသာရောင်းချတယ်ဆိုပေမဲ့လည်းအဆိုပါမိချောင်းတန်မုံကင်စားမဲ့သူတွေကတော့သူထံကအပြိုင်ဆောင်ဆိုင်နေကြပါရည်။မိချောင်းသားဟင်းလျာဟာဆိုရင်လည်းမြန်မာငွေ300000လောက်ကနေဈေးဟာလည်းအမျိုးမျိုးကွဲပြားခြားနာပါရည်။ကဲဒီတော့မိတ်ဆွေတို့ထဲမှာရောဟင်းလျာတွေထဲမှာဈေးအကြီးဆုံးဖြစ်လို့နေတဲ့ဒီမိချောင်းတန်မုံကင်ကိုတကူတကဝယ်စားဖို့ကြပါသလားမိချောင်းသားတွေကိုအပြင်မှာစားသုံးဖို့ပါသလားဆိုတော့မှတ်ချက်လေးတွေကိုလည်းကောမန့်မှာပါဝင်ဆွေးနွေးပေးသွားလိုက်ပါအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုအစင်းစက်မပြတ်အားပေးနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ channel လေးကိုလည်း like share subscribe နဲ့လှုပ်ပြီးတော့မှကူညီပေးဖို့တောင်းဆိုလိုက်ပါရစေအစီအစဉ်လေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ